ok này gia này bọn nó đã rồi mình nạp bài này gia này mình nạp bài bọn nó mình đi cho nó đi cho mà to lệ đấy thì này là cho nó đi ô pin là trốn nhưng mà bọn nó to bây lái lẻ mà bọn nó ok thì này cho nó lê gì nga là bọn nóนี่ซอยอัปปูเลยก็คือเรียบร้อยตุยเดี๋ยวเสียดีปีเด็ดอัปปูโอเคကျွန်တော်ပြီးလို့ရှိရင်လေပေါ်တက်မယ်ပေါ့နော်လေရပြင်มาလည်းမသိဟုတ်ပါနော်ဟောဒီအနာလိုမျိုးကျွန်တော်ဒီနော်ဒီအဲ့လိုမျိုးလေပို့အဲ့လိုမျိုးလေမျိုးကျွန်တော်ငားရတယ်ပေါ့နော်nó nga ra lì ba ok ok không khắp ok mà lì ra lạiใช่ครับจะมีกี่เกาะนะครับที่จะไปเที่ยวเกาะเดียวปีได้ไปมันมี5 ที่จะไปมี5 ที่ใช่ไหมครับครับเนาะก็มีกิ้งปีเล่มายาแล้วก็ลีโอเคดีอุเล่ကျွန်တော်တို့ไลฟ์ပို့ရမှာเนาะเมื่อกี้ไม่ได้อ่านวิดีโอให้เราไม่เราก็ถ่ายของเราไปตัดเอาก็ได้โอเคป่ะนะโอเคเดี๋ยวကျွန်တော်တို့ကျွန်းကိုရောက်လို့ကျွန်းကိုသွားလဲကျွန်းရောက်လို့ဆိုရင်ကျွန်တော်ပြန်ပြီးတင်မယ်ပေါ့နော်အခုကတော့လေကိုမှထိုင်လိုက်ပါအောင်မယ်ကျွန်တော်မှလေသွားတဲ့အချိန်ကျရင်လည်းပြန်ပြီးတော့ရိုက်တင်မယ်ပေါ့နော်နည်းပါโอเคโอเคလေထွက်တဲ့အချိန်မှာတွေ့ကြမယ်ပေါ့နော်အခုကတော့ကျွန်တော်တို့ဒီအောင်မားရအောင်ရောက်ပြီပေါ့နော်ကျွန်တော်ဒီသွားလဲမယ့်နေရာမှာကဲကျွန်တော်အပေါ်သွားလိုက်မှာပေါ့နော်လေတွေကအောက်မှာရပ်ထားတယ်ပေါ့နော်ကျွန်တော်လူတွေပဲတက်ရတယ်ပေါ့နော်ဒီပေါ့โอเคအရှိမပြမယ်တော့ဒီမှာကျိုးမော်ရောက်နေပြီပေါ့နော်ကျိုး
ကျိုးမှာတော့နေအေးရပေါ့နော်နောက်မှလူအများကြီးပဲမှာရောဒီကျိုးမောက်တက်တဲ့အခါတရားကို40ပေါ့နော်ဘတ်40ပေးရတယ်ပေါ့နော်တရားကျတော့သူတို့လေရဟိုဘက်ကမ်းမှာရက်ထားတယ်ပေါ့နော်ဒီဟိုဘက်ပင်လယ်ကမ်းခြေနားကိုသွားခြင်းလို့ရှိရင်တော့လမ်းလျှောက်ပြီးသွားတယ်ပေါ့နော်အခုလမ်းလျှောက်သွားနေပါတယ်ပင်လယ်ကမ်းခြေနားแม่อยู่พอเอง ครับ 好不啦？ရှုကင်းတော့လှပါတယ်ခုနကကျွန်တော်ရက်တဲ့နေရာပေါ့နော်ဒီနေရာဟိုဘက်နေရာမှာခဏရက်ပြင်းဒီဘက်မှာဟိုဗီဒီယိုရရက်တဲ့နေရာဒီဘက်မှာပေါ့နော်ကျွန်းလေးပေါ့နော်နေရာကျွန်းလေးကအေးချမ်းပါတယ်ကြည့်ရโอเคนี่มาရောက်ပြီပေါ့နော်เดี๋ยวเราถ่ายสักคลิปนึงyes โอเคအခုကတော့ကျွန်တော်ပင်လယ်ကမ်းခြေကိုရောက်ပြီပေါ့နော်ဒီမှာကြည့်လိုက်ပါနောက်မှာတော်တော်လှတယ်ပေါ့နော်ဒီထိုင်းနိုင်ငံမှာနာမည်ကြီးပေါ့နော်ဒီပင်လယ်ကမ်းခြေอ่ะโอเคကျွန်တော်တိတ်ပြီးတော့မပြောဘူးပေါ့နော်ရှုခင်းလေးတွေပဲပြမယ်ပေါ့နော်ဟိုဘက်ထိရှိပါတယ်ကမ်းခြေอ่ะကျွန်တော်ဒီညပဲရှုခင်းဒီညမှာနေပြီးတော့ရှုခင်းလေးရိုက်ပြပေးပေါ့နော်အခုကတော့ပြီးလို့ရှိရင်ကျွန်တော်ဆော်လဲဓာတ်ပုံလေးပါနည်းနည်းပါရိုက်ပေးလိုက်ရမယ်โอเคကျွန်တော်တခြားတနေရာလာပြီးတော့ဒီနေရာတော့ပီလေးလို့ပြောပီလေးလို့ခေါ်တယ်နော်ပီလေးကျုံနေရမှာโอเคကျွန်တော်ဒီစိတ်ပြစားလာတယ်နည်းနည်းကားပူလို့ဒီရပဲဒီနေတယ်ပေါ့နော်ဒီရ เย็นปะ น้ำลึกอยู่นะแต่ว่า
โอเคกูว่า3ရက်နေပေါ့နော်3ရက်နေဒီပြင်လိုက်ကန်းချင်PP ကျွန်းလာလေရပေါ့နော်ဒီနေ့ကျွန်တော်ပြန်တော့ပါပဲဆိုတော့2ရက်တော့မှလိုက်လဲပြီးပေါ့နော်အဆန်လဲနည်းနည်းပဲကြံတော့ပေါ့နော်ကုံတော့ပေါ့နော်โอเคဒီနေ့ကျွန်တော်အခုကတော့7နာရီတော့ပေါ့နော်7နာရီတော့တဲဟုတ်ကနေထွက်တယ်ပြီးလို့ဆိုရင်ကျွန်တော်7နာရီกูကတော့နည်းပါဟိုနားဒီနားရှောင်းလဲလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဟိုဘက်မှာလေစိတ်မှာကျွန်တော်လေစိတ်ပေါ်မှာတက်ပြီးတော့ကျွန်တော်ပြန်တော့မှာပေါ့နော်ကပီမျိုးသွားမယ်ပြီးလို့ရှိရင်လေနဲ့ဘန်ကောက်ပြန်မယ်ပေါ့နော်โอเคဒီတော့တိတ်မရှိတော့ပါဘူးအားလုံးကိုကြည့်ရှုပြီးအားပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကိုလည်း like and share လေးရ subscribe လုပ်ပေးပါအားလုံးအားပေးရတဲ့အတွက်ကျေးဇူးတင်ပါတယ်